Hello အားလုံးပဲမင်္ဂလာပါဖော်ဖော်ရှိဝိုင်းတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ပတ်စနေနေ့မှာဆိုလို့စရင်ဒါပြည်မြောင်လေးကျွန်တော်တို့ပွဲစဉ်နဲ့ကျွန်တော်တို့ကစားကြမယ်ပေါ့နော်ဒါအမှပတ်သက်ပြီးတော့ဒါဆွေးနွေးကြည့်အောင်တို့ပထမဆုံးတစ်ပွဲကကျွန်တော်တို့ဒီ Nottingham Forest နဲ့ကျွန်တော် Liverpool နဲ့တွေ့တယ်နော်ဒါ Nottingham Forest ကကျွန်တော်တို့ဒီ Oliver Gana ကင်တယ်ပေါ့နော်ကျွန်တော်ပထမဆုံးရာသီဖွင့်ပွဲမှာကျွန်တော်တို့ဒီ Nottingham Forest ကဒါ Leeds United ကို2-0နဲ့ကျွန်တော်တို့အိမ်ကွင်းမှာတို့ရှုံးတယ်ပေါ့နော်အခုတခါတို့အိမ်ကွင်းမှာလက်ခံကစားမယ်နော်ဒါလီဗာပူးကဒါဝေးကွင်းမှာတွားကစားမယ်နော်ဒီနှစ်သိန်းမှာကြည့်မယ်ဆိုလို့စင်တော့ဒါနှစ်ကိုစီအားနဲ့ချက်တွေအများကြီးကျွန်တော်တွေ့ရတယ်ပေါ့နော်ကိုလီဗာပူးတင်းဘက်မှာကြည့်တော့လည်းအများကြီးတွေ့ရတယ်နော်လို့အိုလီဗာကနာရဲ့ကျွန်တော်တို့ Nottingham Forest ကဒါမနစ်ကတော့ကဟိုခြေစွမ်းတိတ်ပြီးတော့မမြင်ရတော့ဘူးနော်အိမ်ကွင်းမှာလီလိုတင်မျိုး2စီးနဲ့တို့ရှုံးနေပေါ့နော်အဖွင့်မလှခဲ့ဘူးနော်ဒီပွဲတော့ဒါလီဗာပူးတို့ကောင်းကောင်းဒုက္ခပေးနိုင်မှာရမယ်နော်ဒါမနစ်ကဒါလီဗာပူးကဒါ Nottingham Forest ရဲ့အစကိုကျွန်တော်ပြောမှာပေါ့နော်ဒါ Nottingham Forest ကိုရှုံးပြီးတဲ့ကဒါ3စီးနေတာမလားမနေ့အာနေစလော့ကင်တော့3စီးနဲ့ရှုံးပြီးတဲ့ကွာလီဗာပူးကတောက်လျှောက်တိုင်ပတ်ထားတာနော်တိုင်ပတ်ထားတယ်ဆိုတော့ဒီနေ့တင်တာထိတ်တန့်လာတွေ့တယ်ပေါ့နော်ဒီ Nottingham Forest ကမှကြည့်မှာဆိုတော့ဒီကိုယ်တိုက်စစ်မှာဆိုတာ Android ဘာလို့လို့ရှိမယ်နော်ဒီနောက်တန်းမှာဆိုလို့စီပါမူဂျီလိုလို့ပါကစားသမားတွေရှိမယ်နော်ဒီကွန်ကန်ဟာလို့ကစားသမားတွေနောက်တန်းမှာဆိုရှိတယ်ပေါ့နော်တချို့တော့ကစားသမားတွေတော်တော်များရှိပါတယ်ပေါ့နော်ဒီ Nottingham Forest ဒါဒီ Oliver Gana ရဲ့ Nottingham Forest ကတော့ဒါတိတ်ပြီးတော့အဆင်မပြေတော့ဘူးနောက်ပိုင်းလို့နည်းနည်းအားနည်းလာတယ်ကျွန်တော်ပြောမယ်နော်အရင်တော့ဆို Nottingham Forest ဆိုလို့ဆိုရင်အတင်းကြီးတော်တော်များကြောက်ကြတယ်နော်ဒီကစားခတ်တယ်ပေါ့နော်အခုဆိုရင်ဒါ Nottingham Forest ကအရင်လို Nottingham Forest ကကျွန်တော်တိတ်မမြင်ရတော့ဘူးနော်ဒီအိမ်ဝင်းလည်းဖြစ်တယ်ဒါလီလိုသေးမျိုးတော့သူတို့2စီးနဲ့ရှုံးနေဆိုတော့ဒါလီဗာပူးလီတက်ဆဆတာတယ်လီဗာပူးတို့သူတို့ရှင်းနိုင်ဖို့ဆိုတော့ကျွန်တော်တော့မလွယ်ဘူးလို့ကျွန်တော်ထင်တယ်နော်တော်တယ်ဖော့တက်တီတမှတ်ရရင်တော့မှတော်တော်လေးကိုကန်ကောင်းတယ်ကျွန်တော်ပြောရမယ်နော်တစ်ဖက်ကကိုလီဗာပူးကြည့်အောင်နော်လီဗာပူးကလည်းထိုးကြီးလည်းကောင်းပဲပေါ့နော်ကျွန်တော်တို့ဒီနျူကာဆယ်နဲ့တူတူတည်ကြတယ်နော်ဟိုနျူကာဆယ်နီးပြအစ်စ်မှာနော်ကစားသမားတွေလည်းလူမစုံတော့ခြာတော့မှတည်ကြအောင်ကန်တယ်ဆိုတော့ဒီလီဗာပူးရဲ့ခုနင်းကလည်းထင်တော်တဲ့အဆင်မပြေဘူးနော်နီးပြအန်ဒိုအီယာဝလာရဲ့လီဗာပူးကဘယ်လိုလဲရာသီဖွင့်ပေါ်မှာအဖွင့်မလှခဲ့ဘူးပေါ့နော်တိုက်စစ်မှာဆိုသူတို့မှာလည်းဟိုလိုအပ်ချက်တွေအများကြီးရှိတယ်ဗျာနော်တိုက်စစ်မှာဆိုလည်းအီဆာတို့ဘာလို့ပေါင်တန်းရာနဲ့ချီပေးပြီးတော့အဆင်မပြေတာနော်ပရိုယင်ဘောတို့ဘာလို့တန်းရာနဲ့ချီပေးပြီးတော့အခုကြီးအမွေနာနော်လိုအပ်ချက်အများစွာနဲ့ဒါလီဗာပူးကဒုက္ခရောက်နေတယ်နော်ကိုဒီကဘိုလို့လည်းရိုင်းအားကိုလို့မရတာနော်နောက်တန်းကဗန်ဒိုင်းတို့အသက်တွေကြီးလာတာနော်ဒါဘလို့မှဟိုစသရပြိုလဲနေတဲ့ဒါလီဗာပူးကိုကျွန်တော်မြင်ရတယ်ပေါ့နော်ကျွန်တော်တို့ဟိုကွင်းလဲမှာကြည့်တော့လဲဒါကျွန်တော်တို့ဒီဖလာရခဲ့တဲ့ကျွန်တော်တို့ကွင်းလဲဆိုပိုစလိုင်းတို့မက်ကလက်ဆာတို့အလက်ဆာတို့နော်သူတို့၃ယောက်ကကျွန်တော်တို့ဒီအခုရာသီမှာဘလို့မှအဆင်မပြေတော့ဘူးနော်လီဗာပူးကွင်းလဲကတော်တော်လေးကိုဟာကွက်တယ်များတယ်ဆက်ပြီးတွေတော်အများကြီးပေးရတယ်နော်ဒီကျွန်တော်တို့ဒီ white back ကဖင်ပေါင်းပါလို့လဲဟိုအဆင်မပြေဘူးနော်ဒီဖူးဘတ်စုံလုံးကဘလို့မှအဆင်မပြေတော့ဒါလီဗာပူးရဲ့ခံစစ်တလိုင်းကြီးကဒီဟိုဒိုးရိုးပေါက်တွေကျွန်တော်ဖြစ်နေတယ်နော်တိုက်စစ်ကလည်းဘူးမှအာကိုလို့မရဘူးဖြစ်နေတယ်နော်ညာဘက်ချက်မှဆိုလုံးလုံးကိုမရှိတော့တာလီဗာပူးကနော်ညာဘက်ချက်မှဆိုရင်ဘာမှမရှိတော့တာတွေတွက်တာလီဗာပူးကတော့တော်တော်လေးကိုတိုင်ပတ်တဲ့အနေထားကိုတွေ့ရတယ်နော်ဒါ Nottingham Forest ဆိုတော့သူတို့နိုင်ဖို့ရည်ကြီးပါတယ်နော် Nottingham Forest ကဘယ်လောက်ထိဟိုတိတ်ပြီးမကောင်းတဲ့အနေထားမှာရှိတာဆိုတော့ဒါနေပြအန်တိုနီအီယာလာသူ့တက်တာအခွင့်ကောင်းသုံးမှတ်ရမယ်ပေါ်တော့ကျွန်တော်တော့မြင်တယ်နော်ဒါလီဗာပူးတော့ဒါနိုင်စွာရှိတယ်လို့ကျွန်တော်တော့ထင်တယ်ပေါ့နော်ကဲနောက်ထပ်တစ်ပွဲကျွန်တော်တို့ဒါနယူကာဆယ်နဲ့တင်ဟော့စပါနဲ့တွေ့တယ်နော်စပါရဲ့အိမ်ကွင်းမှာလက်ခံကစားမယ်နော်ဒီစာပြီးလက်ထက်မှာစပါကဟိုထင်သလောက်ထိမျောလင့်ထားတာလည်းမရောက်ဘူးဖြစ်နေတယ်နော်ဒီဇာဘီမှာဆိုလို့ရှိရင်တော့ကစားသမားတွေပါရှိတယ်နယူကာဆယ်တိုလီနာလို့နော်မတ်တီယဖာနာဒတ်တို့မျိုးကစားသမားတွေကိုခေါ်လာတယ်နော်ဘလို့မှအန်ဝင်ကွန်မီတီမဖြစ်သေးဘူးပေါ့နော်တို့တို့အဓိကထားတဲ့ဘန်နီဘန်တို့လိုမက်ဒိုတို့နော်ဒီကိုရိုဂလူတို့နော်အဲ့လိုမျိုးကစားသမားတွေဒဏ်ရာရနေတဲ့ချိန်မှာဒါစပါရဲ့ခံစစ်ကတော်တော်လေးကိုတိတာတယ်ပေါ့နော်ဒီပြီးတဲ့ကျွန်တော်တို့ခုနေ့နဲ့ကစားတဲ့ဒါခုနေ့နဲ့ကဘုံမောက်မဟုတ်ဘူးလေဟိုပြဗရန်ပူနဲ့ကစားတဲ့ပွဲမှာလည်းဟိုကစပါရဲ့ခံစစ်တလိုင်းကဘလို့မှအဆင်မပြေဘူးနော်တော်တော်လေးကိုတိုင်ပတ်တယ်မှာရှိတယ်ပေါ့နော်နောက်ဒီစပါးကကျွန်တော်တို့နီးပြဒေဇာပြီးလက်ထက်မှာငွေကိုတန်းကိုရာနဲ့ချီသုံးထားတယ်နော်ဒီပွဲကသူတို့မဖြစ်မနေနျူကာဆယ်နိုင်လို့ရအောင်ရမယ်နော်ဘာဖြစ်လို့ဒီပွဲမနိုင်လို့ဆိုရင် PR တွေကတော်တော်လေးကိုဒေဇာပြီးအောက်မှာများလာမှာနော်ဘာဖြစ်လို့တန်းကိုရာနဲ့ချီသုံးထားပေးရတယ်နော်ကစားသမားကောင်းတွေလည်းခေါ်ထားတယ်နော်ဒါလည်းအနိုင်မစွမ်းဆောင်နိုင်ဘူးဆိုလို့ရှိရင်တော့ဒါနီးပြရဲ့ဒါ PR အောက်တွေတဖြည်းဖြည်းနဲ့ဝင်လာလိုက်မယ်ကျွန်တော်ထင်တယ်
နော်နျူကဆယ်ရတာရင်လို့နျူကဆယ်မဟုတ်တော့ဘူးဆိုတော့ဒါအားနဲ့ချက်တွေရှိလာတဲ့ဒါတွေ့ရတယ်ပေါ့နော်အခုစပါးအိမ်ခွင်းမှာဆိုတော့ဒါနျူကဆယ်ကိုတော့သူပိတ်တဲ့ဝိတ်အားနဲ့တော့ကောင်းကောင်းကြီးအနိုင်လိုက်မှကျွန်တော်တော့ထင်တယ်ပေါ့နော်တိုက်စစ်မှာဆိုရင်ကိုသိန်းကောက်တဲ့ကျွန်တော်တို့ဒီဝင်နီကိုလက်စကီတို့နော်ကျွန်တော်တို့ရှိတယ်ပေါ့နော်ဒီဆိုလစကီတို့ဘာလို့ရှိတယ်နော်ကွင်းလက်မှာဆိုတိုလီနာတို့နော်အဲ့လိုမျိုးကစားသမားတွေရှိတယ်ပေါ့နော်ဒါသူတို့ဘယ်လိုမျိုးပုံဖော်လာမလဲနော်ဒါကျွန်တော်တို့စောင့်ကြည့်ရမှာပေါ့နော်ဒီနျူကဆယ်ဘက်မှာဆိုလို့ရှိရင်တော့ဒါနျူကဆယ်ကတော့ဒါအီလင်ကာတို့နော်အဲ့လိုမျိုးကစားသမားအနေနဲ့ဝါဆာတို့ဒါလေးပဲသူတို့ပေါ်ထွက်ဖို့ရှိပါတယ်နော်နျူကဆယ်ကကျွန်တော်တို့လီးပြတဲ့လက်ထက်မှာလီဗာပူးလိုတင်မို့ဒုက္ခပေးနိုင်တာတော်တော်လေးကိုချီကျူးစရာပြောရမယ်နော်သူတို့အဝေးကွင်းလာကစားမယ်ဆိုပေမဲ့နျူကဆယ်ကျွန်တော်တတ်ထင်သေးလို့မရနော်စပါးရခံစစ်တလိုင်းကနျူကဆယ်တိုက်စစ်ကိုတားနိုင်ဖို့ဆိုတာမလွယ်ဘူးနျူကဆယ်လက်တက်6ရနိုင်စီရှိတယ်ကျွန်တော်တော့ထင်တယ်နော်နျူကဆယ်မှာဆိုအားတာချက်တွေအားနေချက်တွေရှိတယ်ပေါ့နော်ဒါပေမဲ့သူတို့လူတွေမရှိတဲ့ချိန်ကနေပြီးတော့ဒါရှိတဲ့လူတွေနဲ့ဒါနီးပြအသက်ကနေပြီးတော့နျူကဆယ်ရဲ့ဟိုကိုဒါနည်းနည်းဒီမျိုးပတ်မိုးပေးနေတာတော်တော်လေးကိုချီကျူးရမှာပြောရမှာပေါ့နော်ဒီခံစစ်မှာဆိုလဲတိတ်ပြီးတော့ဟိုအစိမ်မပြေသေးဘူးပေါ့နော်ဒါနျူကဆယ်ခံစစ်တလိုင်းကတော့ဒါနည်းနည်းတော့ဒီဘန်ဒန်တို့ဘာတို့နော်တိတ်ပြီးတော့အစိမ်မပြေသေးဘူးပေါ့နော်ဒါနျူကဆယ်ခံစစ်ကတော့ဒါစပါးနဲ့ပွဲခံစစ်နဲ့တူပဲဖြစ်နေတာစပါးကလည်းခံစစ်အဲ့လောက်မကောင်းနျူကဆယ်ကလည်းခံစစ်ကအဲ့လောက်မကောင်းတော့ဒီနှစ်သိမ့်ထိတ်လက်တွေ့တော့ဒီပွဲတော့ဒါဂိုးမြူးလိုက်အောင်ကျွန်တော်တော့ထင်တယ်ပေါ့နော်ကျွန်တော်ညကိုဘယ်လိုမြင်ကြလဲเนาะဒါနျူကဆယ်နဲ့ဒါတော်တင်ဟောစပါတို့ရဲ့ဒါပွဲပြီးမှပွဲတွေ့တာဘယ်လိုမျိုးတွေရလိုက်ထွက်လာမလဲเนาะနော်တင်ဖော်နန်နဲ့ဒါလီဗာပူးနဲ့တွေ့တာရောဒါဘယ်လိုမျိုးရလက်လေးတွေထွက်လာမလဲเนาะဒါကျွန်တော်တို့ဒါဆွေးနွေးပြကြပါဦးကျွန်တော်ပြောကြည့်ချိုးညီကိုမိတ်ဆွေများအားလုံးဒါကျေးဇူးအများကြီးတင်ပါတယ်